အိန္ဒိယနိုင်ငံမှာအသစ်တင်သွင်းတဲ့နိုင်ငံသားဖြစ်မှုဆိုင်ရာဥပဒေသစ်ဟာမွတ်စလင်တွေကိုဖိနှိပ်တယ်ဆိုပြီးဆန့်ကျင်ဆန္ဒပြပွဲတွေကနိုင်ငံတစ်ဝန်းကိုတဖြည်းဖြည်းနဲ့ပြန့်နှံ့လာပါတယ်။ထောင်ထဲချီတဲ့ဆန္ဒပြသူတွေနဲ့ရဲတွေနဲ့ကြားမှာလဲရုံရင်းဆန်ခတ်ဖြစ်ခဲ့လို့လူတွေလည်းထိခိုက်သေဆုံးတာတွေလည်းအများကြီးပါပဲ။ဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့ဒီဆန္ဒပြပွဲတွေအကြောင်းကိုသတင်းရေးသားနေတဲ့နိုင်ငံတကာသတင်းဌာနမနီနီညွန့်ကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင့်။ဟုတ်ကဲ့မနီနီညွန့်ရေအခုဒီအိန္ဒိယမှာဖြစ်နေတဲ့အဲ့ဒီဒီ citizenship law နဲ့ပတ်သက်ပြီးတော့ဆန္ဒပြပွဲတွေကလေဘယ်လောက်ထိပြန့်နှံ့လာနေပြီးတော့တည်ဆုံဖမ်းဆီးမှုအခြေအနေတွေလည်းဘယ်လောက်ရှိလဲဆိုတာပြောပြပေးပါအောင်နော်ဟုတ်ကဲ့မှာဒီအိန္ဒိယဥပဒေပေါ့နိုင်ငံသားဥပဒေတည်ပေါ့နော်အဲ့ဒီဥပဒေတည်ကိုဥပဒေတည်မစခင်ဥပဒေချမ်းပါလီမန်မှာတင်သွင်းတဲ့ဒီဇင်ဘာလ4ရက်ခရဲကအာတန်ပြည်နယ်မှာဆန္ဒပြပွဲတွေဖြစ်နေတာပါအဲ့နောက်ပိုင်းမှာတော့တစားစားဆန္ဒပြပွဲတွေကကူးဆက်ပြီးတော့အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းပြည်နယ်နောက်ပိုင်းမြို့ကြီးတွေတိကိုကူးဆက်သွားတာပါအဲ့လိုလိုနဲ့ဒီဇင်ဘာလ15ရက်နေ့မှာတော့နယူးဒယ်လီမှာရှိတဲ့ဒီမွတ်စလင်ယူနီဗာစီတီအာလင်ဂတ်မွတ်စလင်ယူနီဗာစီတီမှာဒီကျောင်းသားတွေနဲ့ဒီပေါ့နော်ရဲတပ်ဖွဲ့တွေနဲ့ပဋိပက္ခဖြစ်ခဲ့ပါတယ်အဲ့ဒီဆန္ဒပြပွဲမှာအဲ့ဒီဆန္ဒပြပွဲမှာကျောင်းသား200ကျော်ဒဏ်ရာရပြီးတော့100ကျော်အဖမ်းခံရပါတယ်အဲ့တော့ဒီနိုင်ငံသားဥပဒေတင်တဲ့ပတ်သက်ပြီးဆန္ဒပြပွဲတွေစကြရအခုအထိဒီပြည်ပကတွေအဓိကရုံးတွေကြောင့်တည်ဆုံးတဲ့လူက24ယောက်အထိရှိသွားပြီးတော့ထောင်ထဲချပြီးတော့အဖမ်းခံရတာပါတယ်ရှင့်။အော်ဟုတ်ကဲ့ပါရှင်။ဒီဝန်ကြီးချုပ်နာရင်ဒရာမူရီကတော့ဒါသူ့အစိုးရကနေပြီးတော့မိတ်ဆက်လိုက်တဲ့ပြည်ပြန်ပြောင်းလဲရေးမူဝါဒတွေကဒါဘာသာရေးဘက်လိုက်မှုလုံးဝမရှိဘူးလို့တော့ပြောထားတာပေါ့လေ။ဒါပေမဲ့အခုတစ်ခါမှဒီဆန္ဒပြပွဲလည်းဖြစ်လာတယ်။ဆန္ဒပြသူတွေနဲ့အစိုးရကြားဘလို့အချက်တရများအငင်းပွားစရာဖြစ်နေတာလဲရှင့်။ဟုတ်ကဲ့ရှင်အရင်ဆုံးဒီနိုင်ငံသားဥပဒေတည်အကြောင်းကိုပြောချင်ပါတယ်ဒီနိုင်ငံသားဥပဒေတည်ဟာ1955အိန္ဒိယနိုင်ငံသားအဲ့ဥပဒေကို amendment ပေါ့ပြင်ဆင်ထားတာပါအဲ့ဒီပြင်ဆင်ထားတဲ့ဒီဥပဒေတည်ရာအိန္ဒိယရဲ့အိန္ဒိချင်း၃နိုင်ငံပါကစ္စတန်အာဖဂန်နစ္စတန်ဘင်္ဂလားဒေ့ရှ်အဲ့ဒီနိုင်ငံ၃ခုကမွတ်စလင်မဟုတ်တဲ့လူနည်းစုအဖိနှိပ်ခံလူဒန်းစားတွေကိုနိုင်ငံသားဖြစ်အဲ့ဒါနဲ့ပတ်သက်ပြီးတော့အိန္ဒိယနိုင်ငံအခုဆန္ဒပြပွဲတွေဖြစ်နေတာပါဒီဥပဒေအားခွဲခြားဆက်ဆက်မှုရှိတယ်ဆိုပြီးတော့ဒါနဲ့ပတ်သက်ပြီးတော့အိန္ဒိယဝန်ကြီးချုပ်မိုဒီကဒီဇင်ဘာလ22ရက်နေ့မှာဒီဥပဒေအသစ်ဟာဒီနိုင်ငံသားဥပဒေအသစ်ဟာဒီမွတ်စလင်တွေကိုခွဲခြားဆက်ဆံတာမဟုတ်ပါဘူးဒီမွတ်စလင်စန့်ကျင်ရေးဥပဒေမဟုတ်ပါဘူးနောက်ပြီးတော့ဒီဥပဒေဟာအိန္ဒိယမြေမှာမွေးတဲ့မွတ်စလင်နဲ့မသက်ဆိုင်ဘူးဆိုပြီးတော့ပြောခဲ့ပါတယ်ဒါပေမဲ့လေဒီဆန္ဒပြပွဲတွေကဆက်ရှိနေပါတယ်အာတန်နဲ့အိန္ဒိယအရှေ့မြောက်ပိုင်းပြည်နယ်တွေကမွတ်စလင်တွေကသူတို့ဘလို့မြင်လဲဆိုလို့ရှိရင်ဒီဥပဒေတေဟာသူတို့ဒေတာမှာရှိတဲ့လူရဲ့အချိုးအစားကိုပြောင်းလဲသွားနိုင်တယ်ဆိုပြီးတော့အခုဝင်လာမဲ့နိုင်ငံသားဖြစ်ခွင့်ပေးမဲ့ပေါ့နော်ဒီအိန္ဒိယနိုင်ငံတွေကဒုက္ခတွေတွေရွှေပြောင်းလာသူတို့သူတို့ကလက်မခံလို့ပါဘူးတခြားဒေတာမှာရှိတဲ့ဒီမွတ်စလင်တွေကတော့ဒီဥပဒေကြမ်းဒီဥပဒေတည်ပေါ့နော်ဒီဥပဒေတည်ကခွဲခြားဆက်ဆံတယ်တကယ်လို့အိန္ဒိယအစိုးရကတခြားပေါ့မွတ်စလင်မဟုတ်တဲ့လူတွေကိုလက်ခံမယ်ဆိုရင်မွတ်စလင်တွေကိုလည်းလက်ခံတင်တယ်ဆိုပြီးတော့သူတို့ကအဲ့လိုမြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အခုဒီဆန္ဒပြပွဲနဲ့အခုဖြစ်နေတဲ့ပြဿနာကိုဖြေရှင်းဖို့အတွက်အစိုးရဘက်ကဘယ်လိုစီစဉ်ထားတယ်လို့ရောသတင်းတွေမှာပါလဲရှင်နောက်ဒီဥပဒေရဲ့အသက်ဝင်မှုနဲ့အတူပေါ့နော်ဆောင်ရွက်ချက်တွေရောဘယ်လိုများရှိနေပါလဲရှင်ဟုတ်ကဲ့အမဒီပေါ့အခုပြဋ္ဌာန်းလိုက်တဲ့ဥပဒေအသစ်ပေါ့နော်ဒီဥပဒေအသစ်နဲ့ပတ်သက်ပြီးတော့ဒီအစိုးရအနေနဲ့လက်ရှိအကောင့်တွေဖော်နေပါတယ်ဒီဆန္ဒပြပွဲနဲ့ပတ်သက်ပြီးအစိုးရအနေနဲ့ထိန်းချုပ်တဲ့အနေနဲ့ဒီဇင်ဘာလ19ရက်နေ့ကဆန္ဒပြပွဲတားမြစ်မိတ်ဆိုပြီးထုတ်ပြန်ခဲ့တယ်ဒါမှမဟုတ်ဆန္ဒပြပွဲတွေကဆက်ဖြစ်နေတယ်အိန္ဒိယအစိုးရအနေနဲ့ဒီလိုဆန္ဒပြပွဲတွေရှိနေပေမဲ့ဒီဥပဒေအသစ်အတိုင်းဆက်ပြီးတော့အကောင့်တွေပေါ်သွားဖို့ရှိပါတယ်ဒီဇင်ဘာလ20ရက်နေ့ကပဲဒီအိန္ဒိယအစိုးရဟာပါကစ္စတန်ကလာတဲ့မွတ်စလင်မဟုတ်တဲ့ဒုက္ခတွေ9ယောက်ကိုနိုင်ငံသားဖြစ်ခွင့်နိုင်ငံသားလက်မှတ်ပေးခဲ့ပါတယ်။အဲ့တော့သူ့အနေနဲ့အိန္ဒိယစုနဲ့ဒီအတိုင်းဆက်ပြီးတော့တခြားလူတွေကိုလည်းနိုင်ငံသားဖြစ်ခွင့်ပေးသွားဖို့ရှိပါတယ်။နိုင်ငံတကာဖိအားပဲဘလောက်ရှိရှိဝေဖန်မှုတွေဘလောက်ပဲရှိရှိအိန္ဒိယစုကဒီဥပဒေအတိုင်းဆက်ပြီးတော့လုပ်သွားဖို့ရှိပါတယ်။နောက်တစ်ခုကကြတော့ဒီပေါ်အိန္ဒိယနိုင်ငံမှာဒီနိုင်ငံမဲ့ဖြစ်နေတယ်ပေါ့နော်။နိုင်ငံမဲ့ဖြစ်တဲ့လူပေါင်း 28,000 ကျော်ရှိပါတယ်။အဲ့28,000ကျော်ကအများစုပါဆိုလို့ရှိရင်ဘင်္ဂလားဒေ့ရှ်နဲ့သီရိလင်္ကာနိုင်ငံကဖြစ်ပါတယ်မဟုတ်ဟုတ်ကဲ့ခုလိုရှင်းပြပေးတဲ့အတွက်မနီနေညင်ကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့မဟုတ်ဒ
ဒါတော့အိန္ဒိယနိုင်ငံမှာလက်တလောနိုင်ငံသားဖြစ်မှုဆိုင်ရာဥပဒေမူကြမ်းပေါ်ကန့်ကွက်ဆန္ဒပြမှုတွေနဲ့ပတ်သက်ပြီးတော့ကျမတို့ရဲ့နိုင်ငံတကာသတင်းဌာနက DVB သတင်းတောက်ကြီးမန်နီနေညုံကိုဆက်သွယ်မြန်းမြန်းထားတာပါရှင်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်